မင်္ဂလာပါရှင်မြမ OYT Channel ကနေကြိုဆိုပါရစေဒီခါမှာတော့စိုင်းစရာမောင်မိုင်းညို့6ဦးရေးသားထားတဲ့တရေ6တဲ့အိဆိုတဲ့ပြရတော်ကဇာတ်လမ်းလေးကိုတင်ဆက်ပေးကြပါရရှင်ဇာတ်လမ်းမစသေးခင်မှာ Channel လေးကို Subscribe လေးလုပ်ခဲ့ပေးပါဦးရှင်ဇာတ်လမ်းသစ်တွေတင်နိုင်သိနိုင်မှုလည်း Notify Bell လေးကိုပါနှိပ်ချပေးခဲ့ပါဦးနော်ဟုတ်ကဲ့ရှင်ဇာတ်လမ်းလေးစတင်လိုက်ပါတော့မယ်ဒီရင်ကားလူမနေရတော်တော်ကြာနေပြီကြာဆိုအမေကြီးတော်မြေစုံမီကလေးကဆိုတော့အနည်းဆုံး3နှစ်4နှစ်ရှိပြီပေါ့အိမ်ကပြင်ခင်ဝါတရံကတန့်ငယ်မူထားတဲ့အိတ်သေးသေးလေးပါလေကားတစ်သုံးတစ်ပဲရှိရဲ့အမေကြီးတော်မြစ်တယောက်တည်းနှစ်တွေအတော်ကြာအောင်နေခဲ့တာမို့လေကားတစ်သုံးတစ်ပဲရှိပြီမဲ့တက်ရစင်းရလွယ်အောင်နှစ်ဖက်လုံးမှာလျံရည်ရိုက်ထားပါတယ်ဟိုလုံးကတော့ဒီအိမ်နဲ့ဒီချက်လေးကမိသားစုတွေစီစီကာကပျော့ပျော့ပါပါစူးစူးညံ့ညံ့နဲ့တာတာရရရှိခဲ့တဲ့ချက်လေးပါနောက်တော့တမီးကြီးကြောက်စရာမကစစ်သားနဲ့အိမ်အောင်ကြာသွားပါတယ်ယောက်ျားထောင်ကြီးကြတဲ့တရင်ကိုလိုက်သွားရပါတယ်။အိမ်မှာယမကန်လူလင်သားအကြီးနဲ့အလတ်မှာအငဲစုံလူပြိုကောင်းပဲကျန်တော့တယ်။အဲ့ဒီနောက်မကြပါဘူး။ရှေ့စင်းနောက်စီဆိုသလိုပဲယမကန်လူလင်သားကြီးဟာအမေကြီးတော်မြေကိုတေကွဲခွဲသွားပါတယ်။အလတ်မကလည်းအိမ်နောက်ကြပြီးဦးခွဲသွားပြန်တယ်။စီစီကားကစူးစူးညံ့ညံ့တတရရနဲ့အိမ်လေးကအကန့်တွေတိတ်ဆိတ်သွားပါတယ်။ဒီကြတဲ့တားလူပြိုကောင်းကလည်းအိမ်ကထွက်သွားပြန်တယ်။ဖာကန်လူလိုမူဆယ်လူလိုယူဒရာလူလိုအိမ်မှာတော့အမေကြီးတော်မြေတယောက်ထဲတကယ့်ကိုတယောက်ထဲအထီးကျန်ခဲ့ပါဗျ။နှစ်ပေါင်းများစွာပျော်ရွှင်စရာတွေနဲ့လွှမ်းခြုံခဲ့တဲ့အမေကြီးတော်မြေရဲ့အကျဉ်းအယဝင်ကမြစ်တော်မိုးတိမ်တွေတစ်ခုပြီးတစ်ခုလင်းပါသွားပါဗျ။နှလုံးသားတစ်စုံမှာပတ်ကြားရိအပ်တစ်ခုပြီးတစ်ခုဖြစ်ပေါ်လာပါဗျ။အမေကြီးတော်မြေဘလို့ခံစားရမလဲ။ဘလို့ခြောက်သွေ့နေနိုင်မလဲ။တခုတော့ရှိရဲ့စားဝတ်နေရတော့ပူပင်စရာမလိုဘူး။တမီးအကြီးကြောက်စရာမှာကတလားတခါလာတယ်တလားစာဆန်စီပြက်သွုံငပိငချောက်ဟင်းချက်စရာဝယ်စားဖို့ငွေတမီးဟင်းချက်စားဖို့တင်မီသွေးအစစရာရာပြည့်ပြည့်စုံစုံတလားစာစီစဉ်ပေးသွားပါတယ်နေထိုင်မကောင်းဘူးအကြောက်ကြောက်လိုက်ရင်လည်းယောက်ျားဝသားသမီးတွေရောခေါ်ပြီးလာတယ်စီကံပြတယ်ခြေဆုပ်လက်နဲ့ပြုစုတယ်ဒါပေမဲ့တောင်ဝကိုစီနဲ့ဆိုတော့နှစ်ရက်သုံးရက်ထက်ပိုမနေနိုင်ခဲ့ပါဘူးအလမကလည်းမစိုးပါဘူးသူကအိုးခွဲသွားပြီမဲ့တရွက်ွက်ထဲမှာပဲတောင်ပြားနဲ့မြောက်ပြားဖြစ်နေပြီမဲ့အမေကြီးစီကိုမကြခဏလာပါတယ်အမေကြီးစားကျင်နာလေးစားနိုင်မှုလှူကျင်နာလေးလှူနိုင်မှုပြီးတယ်ကန်းနဲ့ဘလို့ပဲဖြစ်ဖြစ်သမီးတွေမိတွေလာတော့ခဏတာဆူဆူပြပြဖြစ်ပြီမဲ့အားလုံးပြန်သွားတဲ့အခါမှာတော့အမေကြီးတော်မြေရဲ့နှလုံးသားကတိတ်ဆိတ်ငယ်တိတ်ဆိတ်ခြောက်သွေ့မြဲခြောက်သွေ့ပြီးကြံ့ရဲ့ခဲ့ပြန်ပါတယ်ဒီအချိန်မှာအမေကြီးတော်မြေရဲ့အသက်က80ကျော်နေပြီခန္ဓာကိုယ်ကအယံဝါလုံးနေတယ်အတော်အလာအထိုင်ထနှီးသွားပြီးဝမ်းထောင်ဝေတစ်ချောင်းနဲ့သွားလာမှထိုင်ထမှအစဉ်ပြေတဲ့ဘဝရောက်နေပါပြီ။သမီးကြီးဆီယာမကအမေအိမ်ထဲခြံကိုပြစ်ထားခဲ့။သမီးဦးနဲ့လိုက်နေပါ။အမေဘာမှမလုပ်ရဘူး။အိမ်ဝကမှထားပြီးအနီးကပ်ပြုစုလှုပ်ကျွေးကျင်လို့ပါ။အိမ်ဝကမှထားပြီးအနီးကပ်ပြုစုလှုပ်ကျွေးကျင်လို့ပါ။အဲ့ဒီလိုတောင်းပန်ပြီးခေါ်တယ်။မလိုက်ချင်ပါဘူးအေး။ငါသားလေးပြန်လာလို့ငါ့ကိုမတွေ့ဘူးဘလို့လုပ်မလဲတဲ့။သမီးလက်ကပါခေါ်ပါတယ်။ဘသူတွေဘလို့ပဲခေါ်ခေါ်အမေကြီးတော်မြင့်ကတော့သူ့အိမ်နဲ့သူ့ချန်လေးကနေဘဲမှမသွားခဲ့ပါဘူးဒီလိုနဲ့အမေကြီးတော်မြင့်တယောက်ဘဝကိုတိတ်ဆိတ်စွာငြိမ်သက်စွာခြောက်သွေ့စွာမှောင်မဲစွာနဲ့နောက်ထပ်10နှစ်လောက်ဖြတ်သန်းနိုင်ခဲ့တယ်ဒီကြတဲ့ထူးခြားတာတစ်ခုတော့ဖြစ်ခဲ့ပါတယ်အမေကြီးတော်မြင့်မာမီတွန်းစေးပြားကိုပြားကိုတောက်လိုက်တယ်လမ်းထဲမှာရှိတဲ့အိမ်ဆိုင်လေးကနေဝဲတောက်တာလမ်းထဲမှာရှိတဲ့အိမ်ဆိုင်လေးကနေဝဲတောက်တာအိမ်ဆိုင်ကလည်းရိုးရိုးသားသားပဲထင်ပြီးတော့လူလူပူပူဝဲထားတာဆိုပြီးရောက်လိုက်တဲ့နောက်နေမနဲ့နီးတတော်မြင့်တဲ့အထိအမေကြီးတော်မြင့်မထပါဘူးနေ့တိုင်းနေ့တိုင်းအုံမောက်ခောက်တန်ကြားလာနဲ့ဓမီးတက်လက်ဆွဲပြီးတကုတ်ကုတ်တတောက်တောက်ဆူချက်နေကြပါဘာဖြစ်လို့ပါလဲဆိုပြီးကလေးရဲ့အင်္ကာတက်ကြည့်ရဲ့အဲ့နေရာတွေ့လို့နှိုးတယ်ဘလို့နှိုးနှိုးမရပါဘူးအနီးမှာစက်ကူနဲ့ဘာမီတွန်ဆေးပြားတပြားတွေ့ပါတယ်ဈေးဆိုင်သွားမိကြီးတော့ဆေးပြားဝဲသွားတယ်တဲ့ဒီတော့မှဘာမီတွန်နေတောက်လိုက်တယ်ဆိုတာသိသွားကြတယ်သမီးရည်စီအကြောင်းကြားတဲ့ဆေးရုပ်ပိုးတဲ့အဲရီနုံကအမေကြီးတော်မြေတယောက်၃ရက်တိတိစကံမီမရဘူး၄ရက်မြောက်နေ့မှတတိပြန်လည်လာခဲ့တယ်။ဒီအဖြစ်ပြက်ကအမေကြီးတော်မြေစိတ်ထဲမှာဘာတွေခံစားနေရလဲဆိုတာပြသွားတာပါပဲ။ဆေးရုံကဆင်းတော့ဆီယာမကသူ့ဝင်ကိုအတင်းခေါ်သွားတယ်။တလားလောက်ချန်သွားတယ်။တလားလေးပြေရောသူ့ဝင်လေးနဲ့သူ့ချန်လေးစီကိုတောင်ဝေတတောက်တောက်ထောက်ပြီးတော့ပြန်ရောက်လာပြန်တာပါပဲ။တရက်မှာတော့တန်းငယ်ကောက်ပြန်ရောက်လာတယ်နေနေပိန်သားတော်ကလည်းလို့အရင်တိုင်းပါပဲသူပြန်လာတော့ခီးဆောင်အိမ်မပါဘူးငွေလဲတပြားမှပါမလာပါဘူးထွက်သွားတော့ကအတိုင်းအဝေးအထည်ကိုတခုနဲ့ပဲယူရီးယားသွားပြီးအလုပ်လုပ်တာအမေဟိုမှာရောင်းစားခံရတယ်
ထွက်ပြေးတော့အဖမ်းခံပြီးတော့ထောင်ကြတယ်အခုထဝါလို့လို့ပြန်လာတာတဲ့ဘာပဲဖြစ်ဖြစ်တားလေးပြန်လာတဲ့အတွက်အမေကြီးတော်မြေပျော်နေတာတော့သိကြပါတယ်မတွေ့ရတာကြာပြီဖြစ်တဲ့အမေကြီးတော်မြေရဲ့အပျော်အပျုံအီအမောတွေကိုအရီတော်မှာတွေ့ကြရတယ်ဒါပေမဲ့အမေကြီးတော်မြေကသူ့သားလေးကိုတွေ့ကျင်လို့သူ့အသက်ကိုဆွဲဆက်နေခဲ့တယ်နဲ့တူပါရဲ့သူ့သားငယ်လည်းတွေ့ပြီးတော့စိတ်ကိုလျှော့ချလိုက်တယ်လာအနေငယ်အကြမှာကွယ်လွန်သွားရှာပါတယ်အမတွေကမိဘအမွေဒီအိမ်နဲ့ဒီချန်လေးကိုမောင်ငယ်လက်ထဲပေးလိုက်ကြတယ်မိခင်ကြီးလာလေစွန့်ကြွေပြီးနောက်တနေ့မှာပဲမောင်ငယ်အိမ်ကထွက်သွားပြန်ပါတယ်ထုံးစံအတိုင်းအဝေးတထဲကိုတစ်ခုနဲ့ပဲအဲ့ဒီနေရာဒီအိမ်လေးနဲ့ဒီချန်လေးကိုဒီအတိုင်းပြစ်ထားခဲ့ကြပါတယ်ဒီအိမ်လေးကိုငှားမဲ့သူတွေကအတာတို့လင်မယားလေရောမရရောတရက်ွက်တဲ့သားတွေကြီးပဲအမေကြီးတော်မြေအိမ်နဲ့မလန်မကန်းမှာနေကြတဲ့ကလေးတွေတမီးကြီးသားတွေဖြစ်ခိုးရလိုက်အိမ်နောက်ကြပြီးအိုးခွဲနေဖို့ငှားနေရအလမကလည်းမောင်ငယ်ပြစ်ထားတဲ့အိမ်ကိုဒီအတိုင်းထားတာထက်အိမ်ငါးထားလိုက်ရင်ပြုတ်ပြုတ်ပြင်းပြင်းရှိမယ်အိမ်ငါးကနဲ့တန့်ငယ်ဝဲပြီးအိမ်မိုးသွားနိုင်တယ်လို့တွေးတယ်ဒါကြောင့်အတာရိုးလင်မယားကိုအိမ်ငါးလိုက်တယ်အဲ့ဒါကြောင့်အတာရိုးလင်မယားကိုအိမ်ငါးလိုက်တယ်ဟဲ့အတာချီလဲလောက်အောင်နော်အမေကြီးတော်မြေကကြွမှာမဟုတ်ဘူးအိမ်ထဲကနေတောင်ဝိတ်တထောက်တောက်နဲ့သွားနေရခဏခဏကြားရတယ်။ကလေးအိမ်ကဒေါ်မဲလုံးကပြောပါတယ်။အတာစိုးရင်သွားတယ်။သူမိမငွေမိကကြောက်တတ်တာကိုဒါကြောင့်သူမိမနဲ့တိုင်မင်းနေ။မတက်နိုင်ဘူးဟာနေရမှာပဲအတာ။အမေကြီးဒေါ်မင်းကတော့တို့ကိုချောက်မှာမဟုတ်ပါဘူး။အတာမိမငွေမိကပြောပါတယ်။ဒီလိုနဲ့အတာတို့လိမယာအမေကြီးဒေါ်မင်းအိမ်ကိုပြောင်းလာကြတယ်။ကြံခင်းတွေရေးစေးချကြံတတမျက်စည်းလဲခြင်းတန်ရှင်းရေးလှုပ်လိုက်မှလူနေတဲ့အိမ်နဲ့တူသွားပါတယ်။အိမ်အမူးကတော့ကျယ်မြေလှမြေဒီအတိုင်းပဲထားလိုက်တယ်။အလမကတပတ်အတွင်းအိမ်မိုးပေးမယ်လို့ပြောတယ်။ညရောက်တော့တနေကုန်ပေးမန်းထားတာကြောင့်မတ်ငွေမီအစောကြီးအိမ်ရောက်ဝင်သွားပါတယ်။အတာကတော့ဒေါ်မဲလုံးပြောသလိုအမေကြီးတော်မြေရဲ့တာဝိတထောက်တောက်ထောက်တန်ကိုကြားမလား။အမေကြီးတော်မြေရဲ့ရုပ်သွင်ကိုပဲမြင်ရလိမ့်မလားဆိုတဲ့စိုးရိမ်အတွေ့အကြုံကြောင့်တော်တော်နဲ့အိမ်မရပါဘူး။ဟိုနေရာကကြောက်ခနေကြလိုက်ဒီနေရာကဖျောက်ခနေကြလိုက်ရင်တုံလိုက်နဲ့ညတကောင်လောက်မှအိပ်ပျော်သွားတယ်။ဘလောက်အိပ်ပျော်သွားလဲမသိ။အိတ်တရံကိုလဝါနဲ့ပုတ်လိုက်တယ်လို့အတန်သုံးချက်ကြောင့်အတာပြက်ခနဲ့လန့်နိုးလာပါတယ်။မလုံးမရှက်အိပ်ရလဲကနားဆွင့်နေ။နောက်ထပ်ဘာသာမှမကြားရတော့ပါဘူး။နာနာဘဝတွေကပဋ္ဌာန်းဒေသနာတော်ကိုကြောက်တယ်။24ပြည့်စည်ယူနေရင်ဘလို့နာနာဘဝမှမကတ်နိုင်ဘူးဆိုတာကြားဘူးတယ်။အဲဒါကြောင့်အတာ24ပြည့်စည်ကိုတိုးတိုးယူတယ်။ခဏနေရော့တောက်ခေါက်တန်ကြီးတစ်ချက်ကိုကြဲကြဲလောင်လောင်ကြားရပါတယ်။တောက်ခေါက်တန်ကမကြင်မနှက်ဖြစ်ပြီးခက်လိုက်တဲ့အတန်းစုရာအတာနာနေလိုက်တယ်။ချက်ချင်းဆိုသလိုပဲတဒုံတုံခြေတော်ဆောင်နှင်းသွားတဲ့အတန်းကြားရပါတယ်။ခြေတန်ကတကမာကြီးစီကိုသွားနေတယ်။ပြီးတော့လှေကားကနေတဒုံတုံခြေဆောက်ဆင်းသွားတယ်။ဆင်းရင်းနဲ့လှေကားလက်တန်းကိုပြန်ကနေခက်ပြေးပြေးတစ်ချက်ရိုက်သွားတယ်။အဲဒီနောက်မှာတော့ညကပြန်ပြီးတိတ်ဆိတ်သွားတယ်၊ညိတ်သက်သွားပါတယ်။လေတိုက်တာကြောင့်တရက်ပင်ကန်တချို့ကခေါမိုးနဲ့တိုက်ပြီးជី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 မိနေရဲ့ခေါမိုးအပေါက်တွေကြားကနေကြဲပွင်းတချို့အမောင်းတွေမှဖြက်ဖြက်လက်နေရကိုတွေ့ရပါတယ်။ဆဆချင်းစောင့်နေထွင်းတယ်လို့ပထမဆုံးအိတ်တဲ့ကနဦးညမှာပဲအတာတရတရက်၆ခံလိုက်ရပြီဖြစ်ပါတယ်။ဒုတိယမြောင်ညကပထမညထက်ဆိုတယ်။အမလေးတရက်မငွေမီရဲ့ငဲတန်းပါအောင်အွန်လိုင်းတန်ကြောင့်အတာလန်နိုးသွားပါတယ်။မငွေမီကချင်းရင်ဘက်ကိုလက်ညှိုးထိုးပြီးမျက်စိစုံမိတ်အော်နေရဲ့အတာလန်းကြီးလိုက်တော့ဖြူဖြူကြီးကိုတွေ့ရတယ်။တိန်ငွေလူလူမိခိုးငွေတဒံလူလူဖြူဖြူကြီးထထင်ရှားရှားမဟုတ်ပေမဲ့လူပုံတဒံကတော့တဲတဲကွဲကွဲရှိရယ်။နာနာဘဝတကောင်းမန်းတိတာရယ်။အတာကြည့်နေတော့မှဖြူဖြူကောင်ကတကောင်းကိုတိုးပြက်ပြီးအပြင်ဘက်ထွက်သွားတာကိုတွေ့လိုက်တယ်။ချီတော့ကိုလာဆွဲတယ်။ကြောက်လိုက်တာ။မငွေမီအကြောင်းလူနေရဲ့အတန်နဲ့တုံတုံရှိရှိပြောပါတယ်။နှညာအိတ်တာနှညာလုံးတရေ၆တဲ့ဆက်နေလို့ဖြစ်ပါမလားအတာတွေ့ရတော့တယ်မတော်တဆမငွေမီတခုခုဖြစ်သွားရင်ဒုက္ခဘလို့ပဲဖြစ်ဖြစ်ဒီကိစ္စနောက်နေ့မှဆက်တွေ့မယ်လုံးလုံးစင်အရေးကြီးတာကမငွေမီကိုဖြောင်းပြဖို့မငွေမီကိုရေတစ်ခွက်ခတ်တိုက်တယ်သူ့လဲတစ်ခွက်တောက်လိုက်ပါတယ်မကြောက်နဲ့ငွေမီကိုတယောက်လုံးရှိရဲ့အတာမငွေမီကိုကျင်ကျင်နာနာဖက်ပြီးအားပေးပါတယ်အားသာပေးနေရတဲ့သူ့လဲကြောက်နေရဲ့မီးခိုးငွေလူလူဖြူဖြူအကောင်ကြီးကိုမျိုးလုံးထဲကဖြောင်ဖြက်လို့မရအောင်မြင်နေပါတယ်။နောက်ပြီးသူ့တကူလုံးမှလည်းကြောက်စိတ်ကြောင့်ချွေးတွေရွှဲနေနေပါတယ်။ဒေါ်မဲလုံးရေခမားပြောတာကအမေကြီးတော်မြေမကြုတ်ဘူးဆိုသူ့အိမ်မှာရှိရဲဆိုအခုတရေ၆တာနှစ်ညရှိပြီ။အမေကြီးတော်မြေမဟုတ်ဘူးတခြားတရေတွေ
ဟေးအဟုတ်လားဒေါ်မဲလုံးအံ့အားသင့်သွားတယ်သူဒီဘက်အိမ်ကနေကြားနေရတဲ့အတန်ကတာဝေးထောက်တဲ့တထောင်တာမို့အမေကြီးတော်မြင့်သူ့အိမ်ထဲရှောက်သွားနေရပဲလို့တွေးမိရဲ့အခုအတားလို့လိမယာတွေ့ရတဲ့ရေကတခြားတရေတွေဆိုတော့ဒေါ်မဲလုံးမျက်စိပါလဲသွားပါတယ်လူမနေပဲပြစ်ထားတာကြပြီဆိုတော့တခြားတရေတွေပါလာနေကြတာဖြစ်မှာပေါ့ဒေါ်မဲလုံးကသူ့ထင်တယ်လို့ပြောပါတယ်ဘလို့ပဲဖြစ်ဖြစ်တတိယမြောင်ညမှာတော့အမေကြီးတော်မြင့်တယောက်အတာရိုးစီရောက်လာခဲ့ပါတယ်။အဲ့ဒီနေ့ကအတာအလုတ်ပြန်တော့ကြတယ်။သူတို့ပညာအဖွဲ့ဒီနေ့တခြားမြို့မှာသွားဆင်ရတယ်။အလုတ်သိန်းချိန်ကညနေ၄နာရီခွဲပြီမဲ့အပြန်မှာကားဆောင်ရကားစီရနဲ့ညမောင်ကြီးပြုံးမှအေးရောက်လာပါတယ်။မမွေမီကမြန်ဆောင်တို့ခက်လန်းနဲ့မှရှိတဲ့သူ့အမေအိမ်ကနေအတာကိုစောင့်နေပါတယ်။တရေချောင်းမန်းတိရကြောင့်အတာမရှိရင်နေနေညညသူမနေရဘူး။အဲ့ဒါကြောင့်အမေအိမ်မနဲ့အမေအိမ်မစားတယ်ညနေစာကိုလည်းအမေအိမ်မပဲချက်ထားလိုက်တယ်အတာပြန်လာတော့ညနေစာစားတယ်စားပြီးမှငှားနေတဲ့အိမ်ကိုလာခဲ့ကြပါတယ်အဲ့ဒီညကတော့သူတို့လင်မယာကောင်းကောင်းမွန်မွန်အိတ်ကြရတယ်ဖြူဖြူတတန်နာနာဘဝအကောင်ကြီးလည်းမလာဘူးသူတို့ရောက်လာတာကိုမကြင်မနှက်ဖြစ်ပြီးတောက်ခတ်လိုခတ်ခြေဆောင်နေလို့နေလို့တက်တဲ့တရေမှလည်းမချောက်ဘူးအနောက်ရှက်မရှိရကြောင့်တိတ်ဆိတ်နေတဲ့ညခင်းကတာယာနေပါတယ်ညမောင်မှာအစွမ်းကုတ်လင်းလန့်နေတဲ့ကျဲပွေးအများပြားကိုအိတ်ခေါမိုးပေါက်တွေကမြင်နေရတယ်။ညတော်တော်နဲ့မှအတာလို့လင်မယာအိတ်ပျော်သွားကြပါရဲ့။ဟဲ့ကလေးတွေထားကြထားကြမိုးရွာတော့မယ်။သွားသွားငွေမိအမေအိတ်သွားအိတ်ကြ။နှိုးနေတဲ့အတန်ကြောင့်အတာရောမိငွေပါလန့်နိုးသွားပါရဲ့။နေ့ရှင်လာများလက်ပုံးတတိရှိခဲ့တဲ့အတန်ရင်းနှီးခဲ့တဲ့အတန်ဒီအတန်ပါရှင်ကအမေကြီးတော်မြင့်ဆိုတာအတာတို့နှစ်ယောက်လုံးသိရဲ့။အိတ်ရတဲ့လူလဲထားပြီးမှကျမ်းပြေပေါ်တောင်ဝေးထောက်တဲ့အတန်းတထောက်ထောက်ကိုတစ်ချက်နှစ်ချက်ကြားလိုက်ရတယ်လို့ရှိရဲ။နှစ်ယောက်လုံးအပေါ်ကိုမှုကြည့်ရဲ။ဟုတ်တယ်။ကျဲရတပွေးမှမရှိတော့ဘူး။ပျောက်ချင်းမလားပျောက်ကုန်ကြပါပြီ။ကောင်းခင်ကြီးပေါ်မှာမိုးသားမိုးရိပ်တွေနဲ့မဲမောင်အုံခဲနေရဲ။အဲ့ဒီတုန်းကလေးပြေတစ်ချက်ကဝှေ့တိုက်လိုက်ပါတယ်။အေးစိတ်နေရဲ့လေမိုးနှက်ပါတဲ့လေသူတို့လည်းမရအဲ့ရတွေအမြန်သိပခုံးပေါ်ထမ်းပြီးမန်းငွေမီအမေအိတ်ပြေးသွားကြတယ်။မန်းငွေမီအမေအိတ်တကားဖွင့်ပေးလိုက်ခြင်းပါပဲ။ကျောင်းစီရပြန်ကနေအတန်ကြီးနဲ့ဝင်းကနေဝင်းကနေလျှက်စီအကြောင်းကြီးလှက်သွားပါတယ်။ချက်ချင်းပဲမူကြီးတဲတဲမဲမဲဝုံတိုင်းဝုံတိုင်းရွာချလိုက်တယ်။ကံကောင်းလို့ငွေမိရဲ့အမေကြီးတော်မြေနှိုးလို့တာပေါ့။နှုတ်မဆိုဒုနှစ်ယောက်လုံးမူးမိလို့ကြွဆုပ်ဖြစ်နေလောက်ပြီ။အတာကအမေကြီးတော်မြေကိုကျေးဇူးတင်တန်နဲ့ပြောတယ်။ဟုတ်ပါတော့အမေကြီးတော်မြေနှိုးလို့တာပေါ့။မငွေမိတန်းတော်နဲ့အတာစကားကိုထောက်ခံရင်းပြန်ပြောလိုက်တယ်။ကျမတို့အနေရဲ့ကင်းပေးရတရားနာရမလားအမေမလုပ်ပါနဲ့အေးကိုကအင်္ဂါဘွားနေနေပြီးအရှိုံနှင်းထုတ်တယ်လို့ဖြစ်နေမှာပေါ့အန်ဒီရဲ့ကင်းပေးရတရားနာရင်ဆရာတော်တန်ဃာတော်တွေကအိမ်ဝင်းချံဝင်းထဲမှာနေထိုင်တဲ့မကောင်းဆိုးအားတွေနာနာဘဝအပေါင်းကိုယရနာသုံးမအမိတ်နဲ့နှင်းထုတ်ရတယ်ဒါဝူကြီးညိုမီမငွေမီအမေရတာတာပါသူတို့အားလုံးမြင့်မြတ်တဲ့ဘုံဘွားရအောင်ကုသိုလ်ကောင်းမှုလုပ်ပြီးတော့အမြတမ်းပေးဝင်ရောအတာကသူ့ရောက်ခမအောင်ထပ်ပြီးမိတယ်တတော်ဝါဆိုတာကကိုကိုကိုတခင်ထွေကြတယ်လက်ရှိဘဝကိုပဲတွေ့တော်မမောနေတတ်ကြတယ်တာယာနေတတ်တယ်အမေပြောပြမယ်တေချာနာထားဗုဒ္ဓမြတ်စွာဘုရားရှင်တာဝေးချိပြီဇေတဝန်ကျောင်းတော်မှာတည်င်းတောင်းနေစဉ်ကယဟန်900ကမြတ်စွာဘုရားစီကမ္မထံတရားတွေတင်ယူပြီးတော့ဟိမွေနာအနီးမှာရှိရဲ့တောအုပ်ကြီးတစ်ခုထဲသွားပြီးတရားအားထုတ်ကြတယ်ဒီလိုယဟန်နေတရားအားထုတ်နေတော့သူတို့ရဲ့တိသာတကူကြောင့်တောထဲမှာရှိရဲ့ယောဂဆိုးတွေကသူတို့ပုံပိမ့်မှန်တစ်ပင်နေပေါ်မှာနေလို့မရတော့မနေနိုင်ကြဘူးယောက်ျဆိုးဆိုတာကတစ်ပင်ကိုစောင့်ရှောက်တဲ့နဲ့ပေါ့သူလဲပိတ်တာပုံသားနာနာဘဝတစ်မျိုးပဲယောက်ျဆိုးတွေကယဟန်နေတောထဲမှာမနေရဲအောင်ထွက်ပြေးအောင်လုပ်တယ်ဘလို့လုံးလဲဆိုတော့ထိတ်လန့်ကြောက်ရွံ့ပွဲရုပ်စင်းတဒံတွေကိုအမျိုးမျိုးဖန်ဆင်းပြတယ်ခြောက်လန့်ကြတယ်ယဟန်နေလဲစိတ်ချောက်ချတာပေါ့စိတ်နှောင့်ယှက်ဖြစ်ပြီးတရားကိုကောင်းကောင်းမွန်မွန်ဖြောင်းဖြောင်းတန်တန်အားမထုတ်နိုင်ကြတော့ဘူးအဲ့ဒါကြောင့်တောင်ဝဲထိပ်ပြီကိုပြန်သွားကြတယ်ပြပြက်ခဲ့တဲ့အကြောင်းဆိုမျက်စွာပြာကိုရှောက်ထားတယ်ယသော်ဘုရားယဟန်တွေကိုလက်နဲ့အဆောင်အယောင်အယံတာမဆောင်သွားကြပဲကိုလို့မိန့်တော်မူတယ်။ယဟန်တွေကိုမြစ်တာတုပ်ပြည့်ရဲ့အယံတာကိုတင်ကြပေးတယ်။ယဟန်900လည်းမြစ်တာတုပ်ကိုနာယူမှတ်သားကြတယ်။ပြီးရနဲ့တောဦးကြီးရဲ့ပြန်ပြီးဝင်သွားကြတယ်တဲ့။တောဦးကိုစပြီးဝင်ကလေးကမြစ်တာတုပ်ကိုရွတ်ဆိုကြတယ်။နောက်ကမ္မထန်တရားဟောင်းအားထုတ်တယ်။အဲဒီလိုရွတ်ဆောင်တော့မှယောဂဆိုးတွေကယဟန်တော်တွေကိုအနှောင့်အယှက်လုံးဝမပြုတော့ဘူး။မပြုတော့ပြင်ကုညီဆောင်ရှောက်မှုတွေပြုတယ်။ဒီရောမယဟန်အပေါင်းကဝါရင်းသုံးလကာလပတ်လုံးအေးချမ်းစွာနဲ့တရားအားထုတ်နိုင်ကြတယ်တဲ့တရားတူတရားမြတ်တွေလည်းရရှိသွားတယ်တဲ့မြစ်တာတုံးကိုရွတ်ဖတ်ပူဇော်နေရင်န
နာနာဘဝမကောင်းဆိုးဝါးတွေတွေမကဘူးသူတို့ရဲ့ရန်သူတွေရောက်ချစ်ခင်လာတယ်ကူညီလာတယ်အဲ့ဒါကြောင့်သားတို့သမီးတို့လည်းမေတ္တာတုပ်ပိယိတ်တော်ကိုရုဖတ်ပူဇော်ကြရမယ်တကူးရှိတာကမေတ္တာတုပ်ကိုရုဖတ်ပူဇော်ရုံနဲ့တော့မရဘူးမေတ္တာတုပ်မှာပါဝင်တဲ့အတိုင်းကြင်ကြံရမယ်သူတော်ကောင်းတရားတွေကိုအားထုတ်ကြရမယ်လူလုံးမှတရားတစီနာနာဘဝတွေရဲ့အနှောက်ယှက်ကကင်းစေမယ်အတားရောငွေမိရောမိခင်ပြည်သူလမ်းညွှန်ပြတဲ့အတိုင်းမေတ္တာတုပ်ရွတ်တယ်အမေကြီးထွန်မြင့်နဲ့ကြုံကြိုက်တဲ့တရဝအပေါအတွက်လို့ပြောပြီးခေါင်းရင်းဘက်ကတည့်ရပြီးမှထမင်းမကန်အမြဲတည်မိရဲ့ဒီစီစဉ်ကတရေ၆တဲ့နီးလို့တော့ပြောလို့ရတယ်အဲဒီနောက်ပါကြောက်အောင်လန့်အောင်မချောက်တော့ဘူးရှိတာကတော့ရှိနေတုံးပါပဲဖြူဖြူအရေးငွေလို့အရာတွေတစ်ခါတစ်ခါတွေ့ရဲ့အမေကြီးထွန်မြင့်ရဲ့တာဝေးထောက်တန်းတထောင်ထောက်ကိုလည်းရန်ဖန်ရန်ကကြားရပါတယ်ဒီနေ့ထိလည်းရှိနေသေးတယ်ဒါပေမဲ့အတာရောငွေမီရောကြောက်စိတ်လန့်စိတ်မဖြစ်တော့ပါဘူးတဲ့2016ခုနှစ်ဧပြီလ14ရက်နေ့ကစာရေးသူကညိုကွင်းမြို့ရောက်ရှိစဉ်အတာနဲ့ငွေမီတို့ပြောပြတဲ့ဖြစ်ရပ်မှန်းဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါရှင်။စာရေးဆရာမောင်မိုင်းညို့ချာဦးရေးသားထားတဲ့တရေ၆တဲ့အိဆိုတဲ့ပရလောကဇလံကတော့ဒီမာရီပြီးဆုံးပါပြီရှင်။ဇလံလေးကိုနားဆင်အားပေးခဲ့တဲ့အတွက်လည်းပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်။